အားလုံးပဲမင်္ဂလာပါဗျာ MY နဲ့ပြန်နေကြဆိုလိုက်ပါတယ်ကျွန်တော်ဒီနေ့ Facebook Personal Setting အကြောင်းလေးပြပြပေးပါမယ် Facebook Follower ဘယ်လိုဖွင့်တာလို့ Facebook Test တွေလို့မြောက်ဘယ်လိုလုပ်တာလို့အဲ့လိုမျိုးစသည့်အကြောင်းအရာတွေကိုကျွန်တော်ဆွေးနွေးပေးပါမယ် Let's go တွားလိုက်အောင်ဟုတ်ကဲ့ကျွန်တော် Search Engine နဲ့အကြောင်းအရာတစ်ကတော့ Follower ဖွင့်နေဖြစ်ပါတယ်မှာ Follower ကိုကျွန်တော်တို့ဘယ်လိုပြဖွင့်မလဲဆိုတော့ကျွန်တော်ပြပြပေးပါမယ်ဒီမှာကျွန်တော် Follower မပေါ်နေပါဘူးအဲ့ဆိုရင်ကျွန်တော်တွားလိုက်အောင်အရင်ဆုံးကျွန်တော်တို့စက်တင်နဲ့စက်တင်ကိုနှိပ်ပါမယ်။ပြေသေးချာပြပေးမယ်နော်။စက်တင်ရဲ့ privacy နဲ့ယူတော့စက်တင်လူပုံလေးကိုနှိပ်လိုက်ပါမယ်။လူပုံလေးကိုနှိပ်ပြီးဆိုရင်ကျွန်တော်တို့ဒီမှာ FOLL follower အမှန်ဆိုရင် who can follow me ကိုနှိပ်ပါမယ်။ who can follow me ကိုနှိပ်ပြီးဆိုရင်ကျွန်တော်တို့ဒီမှာအပေါ်ဆုံးမှာဘသူပြချင်တာလဲဆိုတော့ကျွန်တော်အကုန်လုံးပြချင်ပါတယ်။ပြန် who can see your follower on your timeline ဆိုတော့ private ကိုကျွန်တော်လူတိုင်းအောင်ပြပါမယ်ကျွန်တော် follower ကိုအဲဆိုရင်ကျွန်တော်ပေါ်လာပါပြီပေါ်လာကျွန်တော်ပြန်ကြည့်ပါမယ်ပြန်ကြည့်ရတော့ဒီမှာ follower 148ယောက်ကိုကျွန်တော်တို့တွေ့နေရပါတယ်အဲဒုတိယတစ်ခုကျွန်တော်ပြောပြရှင်တဲ့တစ်ခုကတော့ကျွန်တော် timeline အကြောင်းကိုရှင်းပြပေးပါမယ်ဒီဥစ္စာတော့ကျွန်တော် timeline မှာဂျွန်လာ1ရက်နေ့ပတ်တော့မှနဲ့22ရက်နေ့ကျွန်တော်တင်ပါတယ်19ရက်နေ့တော့ဆိုရင်ကျွန်တော်တပုတ်တင်ထားပါတယ်အဲ timeline လို့ခေါ်ပါတယ်ဟုတ်ပြီအဲဆိုရင်ကျွန်တော်တို့Thailand ကိုဘယ်လိုဖန်တီးမလဲဆိုတော့ကျွန်တော် post တင်တာ Thailand ကိုဖန်တီးရပါပါအဲ့ဆိုရင်ကျွန်တော် Thailand ကိုအရင်ဆုံးဖန်တီးကြအောင်ဟုတ်ပြီ Thailand ကိုဖန်တီးရွာတချို့ကကျွန်တော်လာမေးကြတယ်သူများမမြင်ရဘူးတဲ့ကိုပဲမြင်ရတယ် post ကိုလည်းဘယ်လို post တင်ပါလဲတဲ့သူများရဲ့မြင်စေချင်ဒီမှာ only မြင်တဲ့နေရာနေလို့နေလိုက်ပါနေပြီးပြီဆိုရင်ကျွန်တော်ဒီ private page ကိုပြောင်းလိုက်ရင်လူတိုင်းမြင်ရပါတယ် friends ကိုနေလိုက်တာနဲ့တငယ်ချင်းတွေပဲမြင်ရမှာပါ friend itself ဆိုတော့ဒီဒီတငယ်ရှင်မှလွယ်၍ကျန်တဲ့တငယ်ရှင်တွေအားလုံးမြင်စေချင်တယ်သူတို့မြင်လို့ရပါတယ်အဲ့လိုမျိုးပါအဲဆိုရင်ဘယ်လိုမျိုးကျွန်တော် test ခုပေးလိုက်ရအောင်ကြံပေးရအောင်မျိုးတွေကျွန်တော် friend နဲ့တည်းမှာမျိုးတွေရှိနေအမျိုးတွေမမြင်စေချင် is safe နဲ့တင်လိုက်ပါဆိုရင်ဒီအမျိုးကလွယ်လို့ဒီ friend ကလွယ်လို့ကျန်တဲ့လူမမြင်ရတော့ပါဘူးကိုတယောက်တည်းတင်စေချင်ဒီမှာတင်တာပါ only မိပါ separatist friend ကိုဘာပြောချင်တာလဲဆိုတော့တူကိုပဲမြင်စေရှင်လဲဒီ friend ကိုပဲမြင်စေရှင်လဲပြန်တဲ့ friend တွေကိုမမြင်စေရှင်ဒီ separate fan နဲ့တုံးလို့ရပါတယ်အဲ့ဆိုရင်ကျွန်တော်နောက်တစ်ခုထပ်ပြောလိုက်ပါမယ်တချို့လေလာလာမေးကြရှိရဲ့ test ဘလို့တွေ့ရမလဲ test ဘလို့ပေးရမလဲ test patient နဲ့ test patient နဲ့လက် test ခဏနာလာတွေ့လို့တဲ့အဲ့လိုမျိုးဆိုရင်ဘလို့တွားမှာလဲဆိုတော့ကျွန်တော်တို့ menu ပဲတွားပါမယ် menu တွားပြီးဆိုရင်ကျွန်တော်ဒီ setting ရဲ့ privacy ဘန်လူပုံလေး setting ဝင်နေပါမယ် setting ဝင်နေပြီး set setting မှာကျွန်တော် task ကိုပဲချပါမယ် task and timeline မှာ task and timeline မှာဘာလို့ရမလဲဆိုရင် who can post on your timeline ကို only me ပြောင်းပါမယ်ပြီးရင်ဆိုရင်ကျွန်တော်ဒီမှာ who can see your opponent ใน timeline မှာ only me ပဲပြောင်းပါမယ်ဒီမှာဆိုရင် who can task ဆိုမှာလဲကျွန်တော် only me ပဲပြောင်းပါမယ်ဒီမှာလဲ only me ပဲပြောင်းပါမယ်ပြောရှင်တာဘယ်သူမှ task တွေလို့မြင်ဘယ်သူမှ task ကြည့်လို့မြင်အောင်ဒီနှစ်ခုကိုဝင်ပါမယ်သူများတွေကို command မမန်းခိုင်းစေရှင်ဘလို command တွေကိုဘလို့ပေးပါမယ် private command တွေမှာကျွန်တော် post ခုတင်လိုက်တယ်လူမျိုးမြင်ခိုင်းစေချင်တကယ်ရှင်မဟုတ်တဲ့လူဆိုရင် page ခိုင်းစေချင်ဘယ်လိုလုပ်မှာလဲဆိုတော့ကျွန်တော်ပြောပြပေးပါမယ်အဲဆိုရင် FBUPL private post ကိုတွားလိုက်ပါ private post ကိုတွားပြီးပြီဆိုရင်ကျွန်တော်အောက်ကိုဆွဲချပါအောက်ကိုဆွဲချပြီးမှ private post command ဒီမှာ private post command မှာဘယ်သူတွေပဲ command မှန်ခိုင်းစေချင်ကျွန်တော် fans တွေပဲ command မှန်စေချင် private post info ဆိုတာဒီကျွန်တော်ရဲ့အချက်လက်တွေအားလုံးကိုတင်ရှင်မလွယ်ရေဘယ်သူမှမမြင်ခိုင်းစေချင်တဲ့အတွက်ကျွန်တော်လုပ်ထားပါတယ်တတိယတစ်ချက်ကကျွန်တော်ပြောပြချင်တဲ့အချက်ကဘေကုံတက်တာအောင်ဘလို့မလုပ်ပါမယ်ဘေကုံတက်တာအဓိကအကြောင်းဘေကုံနဲ့အဓိကအကြောင်းရဲ့ဗီဒီယိုတွေအော်တိုပွင့်နေလို့ပါအဲ့ဆိုရင်ကျွန်တော်ဗီဒီယိုအော်တိုပွင့်တဲ့ဟာကိုကျွန်တော်တော့ပိတ်ပါမယ်အရင်ဆုံးကျွန်တော်စက်တင်ကိုနှိပ်ပါမယ်စက်တင်ကိုနှိပ်ပြီးဆိုရင်media and contacts ကိုကျွန်တော်နှိပ်ပါမယ် media and contacts ကိုနှိပ်ပြီးပြီဆိုရင်ကျွန်တော်ဒီမှာ autoplay မှာကျွန်တော် never autoplay video ဆိုရင် video တွေဘယ်တော့မှ auto မဖွင့်တော့ဘူးလို့ကျွန်တော်ပြောလိုက်တာ ਨੇ ဖေကုံတက်တာပါမယ်အဲဒီနှစ်ခုကျွန်တော် upload photo in HD ကိုဖွင့်ထားပါ upload over HD ကိုဖွင့်ထားရခြင်းအပြင်ကျွန်တော်ပုံတင်တဲ့ဟာပုံအကြည့်တွေကိုရရှိစေပါတယ်
ဒီပေါ်မှာဆိုရင်ကျွန်တော်ချော့ကတ်3ခုပဲတွေ့ရပါတယ်ကျွန်တော် pass plan request ဆိုတဲ့ shortcut တငယ်ချင်းလက်ခံတဲ့ shortcut ပြောင်းနေပါတယ်အဲ့ဆိုရင် product ဖွင့်ပါမယ်ဆိုရင် menu ဒွားပါ menu ဒွားပြီးဆိုရင် setting and privacy ကိုနှိပ်ပါ setting ကိုနှိပ်ပါ setting ကိုနှိပ်ပြီးပြီဆိုရင်ကျွန်တော်တို့အောက်ကိုဆွဲချပါမယ်အောက်ကိုဆွဲချပြီးပြီဆိုရင်ကျွန်တော် shortcut bar ကိုနှိပ်ပါမယ် friend request shortcut ကိုကျွန်တော်ပြန်ဖွင့်လိုက်ပါမယ်ဖွင့်လိုက်တာနဲ့ကျွန်တော်၄ခုမြင်ရပါပြီနောက်တစ်ခုကျွန်တော်ပြောပြရှင်တာတော့ကျွန်တော်တငယ်ချင်းစီရင်တွေကိုတူမြောက်မြင်မြင်ခိုင်းစီရှင်ဘူးကိုတယောက်ပဲမြင်စီရှင်ဘယ်လိုလုပ်မှာလဲဆိုတာကျွန်တော်ပြောပြပါမယ်စတင်ဝင်သွားလိုက်ပါစတင်ဝင်သွားပြီးပြီဆိုရင် FRIEND friend နေလိုက်ပါ who can see me your friend list ကိုနေလိုက်တာနဲ့ပြီးကြရင်ကျွန်တော်တို့ only me ကိုပြောလိုက်နေလာနဲ့ကျွန်တော်တို့ friend list တွေကိုဘယ်သူမှမမြင်ရတော့ပါဘူးကိုတယောက်တည်းပဲမြင်ရတော့ပါမှာကျွန်တော်ဗီဒီယိုအဆုံးထိကြည့်ပြီးတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်။နောက်နေ့မှနောက်ထပ်စိတ်ဝင်စားစရာကောင်းတဲ့ဗီဒီယိုတွေနဲ့ဗုဒ္ဓဒရဆရာဗီဒီယိုတွေနဲ့တွေ့ကြမယ်နော်။အားလုံး see you next video